အားလုံးပဲမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတတိုးဒေစာရေးသားထားတဲ့စိုင်းမတီရွာဆွေဇာတ်လမ်းလေးရဲ့စသိန်းပါးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကញ្ញင်စီမီတန်နေစီရထွက်ပေါ်နေတဲ့ညော်နှံ့တွေနဲ့မိကုံငွေတွေတလူလူဝိတ်ဝဲနေတဲ့ပွဲကင်းရဲမှာကစားဝိုင်းတွေကဟူနာစုစုဒီနာစုစုနဲ့ထိုကစားဝိုင်းတွေအထိုင်တွေကလည်းထိုးသားတွေရောက်လာဖို့အမျိုးမျိုးအော်ဟစ်ပြီးတော့ခေါ်နေလေရာအတန်တွေရာပြာလူလူဖြစ်နေကြတယ်။ထိုမြေခွေးကိုမြင်နေရတဲ့ပွဲကန်ထရိုက်တရုတ်ကြီးအရှောင်မှာလုံဆောင်မျက်စိမျက်နှာပြက်နေလေတယ်။ထောင်ရင်းမီရဲ့မောင်စံတေကတိတ်လဲစိုးရိမ်မနေပါနဲ့ထောက်ခဲ့ရဲ့အခုမှပွဲကပထမညပဲရှိပါသေးတယ်။နောက်ထပ်နှစ်ညများတော့ကျန်သေးတာပြီးတော့ဟော်ရီအနီးနားရွာတွေကလည်းစပွဲရှိအောင်မသိသေးလို့ပါ။နောက်ရက်တွေကျသူ့လူလူရောက်လာပါလိမ့်မယ်။နှစ်သိပ်စကားတွေအမျိုးမျိုးပြောပြီးဖြောင်းဖြားနေတယ်။တရုတ်ကြီးအရှောင်ကတော့ပါဇက်ကစုတ်တက်တက်နဲ့တညင်းကြီးတညညိုဖြစ်နေတယ်။မောင်စံတရားပွဲကတ်ထရိုက်အရှာစိတ်ပြောင်းသွားလမ်းကြောင်းလွဲတဲ့သဘောနဲ့လာဗျာစက်အဖွဲကမင်းသမီးအလှပြင်နေတဲ့နေရာကိုတွေ့ကြည့်ရမင်းသမီးအချောလာတယ်တွေ့ရလဲမိလေးပါလေဖွဲ့ရတာပေါ့လို့ပြောပြီးရှင်ကွဲစရဲ့အိုကြီးပေါ်မှာစတဲ့ချနဲ့စက်အဖွဲရှိရာကိုအရှာကိုဆွဲခေါ်သွားတယ်။တရုတ်ကြီးအရှာမှာလည်းမိမရဲ့အဝတ်စားလဲဖီးလေးပစ်စင်းတဲ့နေရာကိုနှစ်ခါတော့မခေါ်ရပဲပြုံးပြပြမျက်နှာနဲ့လိုက်ပါလာတယ်ဒီမှာထောင်ကဲဒါရှိရင်မိဖွဲ့ရုံနဲ့ပဲကမလဲဘာမစိုးဖြစ်ကိုဖြစ်စီရမယ်မောင်စင်တရားလက်ညှိုးနဲ့လက်မကိုထိပြီးဝိုင်းပြလိုက်ရင်ပြောလိုက်တယ်ကောင်းတယ်အဲ့အထက်ကမင်းသမီးချော့ချော့လေးတယောက်ယောက်နဲ့ငါ့ကိုဖြစ်အောင်လုပ်ပေးဖြစ်နေကိုပေါက်စုမြများပေးမယ်ဒီလိုနဲ့မောင်စက်တင်းတို့နေရာမှာရှင်ကွဲစရဲ့အိုကြီးဖေးကပတ်ပြီးဖီလင်းပင်စင်နေတဲ့မင်းသမီးတွေကိုချောင်းမြောက်ကြည့်ဖို့တဖြည်းဖြည်းချင်းကလာကြတယ်စစ်စင်ပေါ်မှာတော့အပြုတ်တော့ဖွက်ကပွဲစားထွက်နေပြီးစိုင်းတန်ကလည်းတချင်းချင်းနဲ့တင်နဲ့အရှောင်းတို့မှာပကုတ်ကူစောက်ကြီးကြီးတွေကန့်ပြီးကာရင်ထားတဲ့ရှင်သမားတွေရဲ့ယာယီအခမ်းအနားရောက်တာနဲ့တယောက်မျက်နှာတယောက်ချက်ပြတာလို့ကြည့်လိုက်ကြတယ်။တကယ်တော့သူတို့ချောင်းကြီးဖို့ကြံစည်နေတဲ့အခမ်းအနားရှင်သမားစစ်စင်ပေါ်မှာအပြူတော်ရင်ထွက်နေရတော့သူတို့နှစ်ယောက်လုံးဝမသိ။ပကုတ်ကူစောက်ကြီးကိုလက်နဲ့အသာဆွဲမှလည်းချောင်းမြောက်ကြည့်လိုက်လေရာလူမရှိတဲ့အခမ်းငယ်ထဲမှာစပင်ဖားရချပဲကြောခမ်းမိထိုင်နေတဲ့မိမတယောက်ကိုတွေ့လိုက်ရတယ်။ထိုးစဉ်သူတို့နှစ်ယောက်ချောင်းမြောင်းမိကြည့်နေရအောင်ရှိမိသွားတယ်။စပင်ဖားရနဲ့မိမကနှုတ်ကိုလဲပြန်ဆောင်းခဲ့ပြီးလှည့်ကြည့်လိုက်ရ။ထိုမိမနဲ့ရုတ်တရက်မျက်လုံးချင်းစုံမိသွားတဲ့မောင်စံတင်နဲ့တရုတ်ကြီးအရှောင်းတို့မှာလက်မအော်မရအောင်သူတို့ပါဇက်ကိုရောင်ရမ်းပြီးအုပ်မိလိုက်ကြတယ်။ထိုးစပင်ဖားရနဲ့မိမရဲ့မျက်နှာပေါ်မှာတော့ခွက်ဝင်နေတဲ့ကြောက်ပေါက်မာရီကမြင်မကောင်းအောင်ရှိနေပြီးထိုးကြောက်ပေါက်မာအခွက်ကြီးပေါ်မှာမိကက်နေနေရောထူလက်ပြစ်ကြည့်လင်းကျန်လာတယ်။တဆက်တည်းမှာစံတင်နဲ့အရှောင်းတို့ရဲ့ခြေရောက်တွေကနှုတ်ကိုတုံးလေးလဲလှမ်းဆုပ်လိုက်မိကြတယ်။သူတို့စိတ်ထဲမှာလဲထို့အချိန်တိတာမဲ့အကြီးတန်ဆက်သမားတယောက်ဖိလိမ့်ထိုင်နေရဲ့လို့တမန်ကရှန်ကအောင်းမိလိုက်တယ်။အရှောင်းကနှစ်ဖူးပေါ်စီးကြလာတဲ့ချွေးတွေကိုလက်နဲ့တက်ချရင်တော်တော်ရုပ်ဆိုးတဲ့မင်းသမီးပါလား။အဲ့လိုရုပ်မျိုးနဲ့တော့နင်ကောင်မိမဆန်ပိနေဆန်တင်ရ။အရှောင်းရဲ့စကားကိုတခေါမှပြန်မပြောမိပေမဲ့ဆန်တင်ရဲ့စိတ်ထဲမှာတော့စောစောစပင်ဖားနဲ့မိမရဲ့မျက်နှာရောတန်တရားဝင်ပြီးတော့ကြောက်စိတ်တွေဖြစ်ပေါ်နေရဲ့။ထို့နောက်သူတို့နှစ်ယောက်တိတ်တဆိတ်လျှောက်လာရာစီရဲ့ဦးရဲ့အနောက်ဘက်မှာလဲမီးရောင်နဲ့ဝေးနေရကြခက်မောင်မောင်ဖြစ်နေတယ်။ထို့စဉ်ရုတ်တရက်ကြားလိုက်ရတဲ့ငိုတန်ကြောင့်သူတို့နှစ်ယောက်ချိန်လန်တွေကအလိုလိုရက်သွားတယ်။ထို့တန်းလဲမိမတယောက်ငိုရှိုက်နေတဲ့အတန်ဖြစ်လျာစန်တင်တဲ့အရှောင်းတို့ကအတန်လာရစီကိုမီးဝင်းဝင်းတောက်နေတဲ့မျက်လုံးတွေနဲ့လှက်ပက်ရှောက်ဖွေကြည့်လိုက်တယ်။ငိုတန်းကိုသူတို့နောက်တစ်ချိန်ထပ်ပြီးတော့ကြားလိုက်ရတယ်။ဒီတစ်ခါကြားလိုက်ရတဲ့အတန်ကသူတို့နဲ့မလန့်မကန့်မှာတပင်နဲ့တပင်ရှက်ဖြာပေါက်နေတဲ့လက်ပံပင်စီးပင်ကိုကိုပင်ရီချာဖြစ်လေတယ်။တပင်ကြီးဘောကတွေ့ရကြနေຫນွေချိုးရွေကတပင်နဲ့တပင်လိမ့်ရှက်နေပြီးစီးပင်ဘောကစူးကြည့်ရွေကတားရဲတကောင်ရဲ့အဆွဲရီလိုထိုးထိုးထောက်ထောက်ဖြစ်နေကြတယ်။ထိုးနေအောင်ရောက်တော့မှရှိုက်ကရှိုက်ကစင်းစင်မင်းကုန်တဲ့အတန်ကိုပို့ပြီးတော့ကြဲကြဲလောင်ကြားလိုက်ရတယ်။စန်တင်တဲ့အရှောင်းတို့မှာထိုးအတန်လာရစီကိုဖြိုင်းတူကြည့်လိုက်လေရ။အပင်မြင့်မြင့်ဘောကရှုပ်ရှုပ်တွေ့တွေ့လိမ့်ရှက်ကြလာတဲ့ຫນွေချိုးရွေကအောက်ချူရောက်တော့မှလီမတိုက်ပဲအချင်းချင်းပုတ်တိုက်ပြီးတော့လူတယောက်ငိုရှိုက်နေသလိုအတန်ပိပိတတထွက်ပေါ်နေရစန်တင်တဲ့အရှောင်းတို့မှာမှင်တက်သွားမိကြတယ်သူတို့ထင်သားသလိုမင်းကလေးတယောက်အတန်မဟုတ်မဲတိလိုက်တာနဲ့စန်တင်ကလွယ်အိထရတမျှကိုထုတ်ပြီးအနီးကအချင်းချင်းပုတ်တိုက်နေတဲ့ຫນွေချိုးကိုစိတ်လိုက်မှမှာခုတ်ထည့်လိုက်တယ်လေးငါးချက်မထက်ခုတ်ထည့်လိုက်ရတဲ့ຫນွေချိုးကြီးမှာပြက်လူပြက်ခင်ဖြစ်သွားပြီးစော့စော့ကြားရတဲ့ငိုတန်လည်းလုံးဝတိတ်ဆိတ်သွားတယ်ထို့ချိန်မှာစရဲနောက်ပေါက်ကအူရဖာရပြေးစင်းလာတဲ့မင်းသမီးတယောက်ကိုတွေ့လိုက်ရတယ်။ထိုမင်းသမီးမှာဗလာထမိန်ဆောက်ကိုလက်နက်ဖက်နဲ့ဒူးအဆက်ထိကတင်ထားပြီးစပင်ဖာရယူလည်းမဖီးတင်ပဲကြောပေါ်ဝဲချထားပဲ
ကတော့ကရိုက်သပင်ချုံတဲ့ကြောင့်ပြေးဝင်သွားတယ်။တယုတ်ကြီးအရှောင်အမြင်လိုက်တာနဲ့သူ့ဘေးကစံတဲ့ကိုလက်ကုတ်ခေါ်ပြီးထုံမင်းသမီးပြေးသွားတာနောက်ကိုအပြေးတစ်ပိုင်းလိုက်ကြတယ်။ခြုံပုံးနဲ့မျက်ရိုင်းပင်တွေကခါးဆောင်တတလောက်ရှိနေရကြမြင်ကွင်းကမတဲမကွယ်။ပူဆိုးတာကမင်းသမီးအဝတ်စားနဲ့မိမပြေးဝင်သွားတဲ့ခြုံပုံးတော်ဝိုင်းမှာပေါင်တာနဲ့တွင်တနခါနဲ့တွင်လှိုင်းလိုက်ထနေ။တိုးတော်ထုံမင်းသမီးရောအရေးရောက်တော့မတွေ့ရ။ခဏအကြာစံတင်တဲ့အရှောင်တော်မှာဘလို့မှရှာမရတဲ့အစော်လာရလန့်အတိုင်းစိတ်ပြက်လက်ပြက်နဲ့ပြန်လဲထွက်လာရစီးပင်ယုံမိပြီးထောင်လာတဲ့တသားရောက်မှရတချောင်းဘွားကနေတွေးလာရတယ်ဟင်ဒီရောက်မှရခြုံတော့တယ်ဘလို့ဖြစ်ပြီးတော့ရောက်နေရလဲဒါဟိုဆက်အဖွဲရထမင်းကျက်တဲ့ရောက်မှထင်ပါရဲ့စီးမရှိကမ်းမရှိရဲ့ကောင်တွေမမထင်မြင်လာရတဲ့မင်းသမီးတယောက်ရဲ့နောက်ကိုလိုက်မိရမှာမစီမစာရောက်မှယူတွေးလိုက်ရတာကြောင့်စန်တင်တဲ့အရှောင်းတို့စိတ်ပြတ်သွားပြီးထုံရလှဲ့ထွက်ဖို့ခြေလှမ်းပြင်လိုက်တယ်ထူစင်ပါပဲတသားရောက်မှရမြေပေါ်သူ့အလိုလိုလဲကြပါတယ်စန်တင်ကချောင်းနဲ့ပြေးကန့်မဟန်ပြင်မိမဲ့တယုတ်ကြီးကဆက်စင်နောက်ကမင်းသမီးကိုတွားကြည့်ဖို့အတင်းဆွဲခေါ်တာကြောင့်လှဲ့ထွက်ခဲ့ရတယ်တယုတ်ကြီးအရှောင်းမှလည်းစားရကနီမှအချိန်ချိန်လွဲချော်ခဲ့ရတော့အမလို့အမရဖြစ်ပြီးစန်တင်ရောနှစ်ပူနဲ့စာလုံနေလေရောတယ်ဒီလိုနဲ့သူတို့နှစ်ယောက်မှာစစ်စင်ရဲ့အနောက်ဘက်ကနေတယောက်ပခုံးတယောက်ဖက်ပြီးမူးမူးနဲ့စင်ပေါ်တက်လာတယ်စစ်စင်ဘောကကားလေးကြီးရဲ့နောက်ကွယ်မှာပြလုံးတွေကိုတယောက်နဲ့တယောက်ပြောဆိုရင်လေးကျင့်နေကြတဲ့လူရှင်တော်ကြီးဘန်းကြီးနဲ့ကြာစီတော်မှာဟင်ဟိုမှာဒိုးစက်ကိုလာငှားရလို့နဲ့ပောက်ဖော်ရတယောက်စင်ပေါ်တက်လာပါလားအေးကြည့်ရတာမူးနေပုံပဲလက်ထက်မှလည်းအရက်ပလင်းပြားနဲ့လူရှင်တော်နှစ်ယောက်ရဲ့မျက်လုံးတွေကစန်တက်လက်ထက်ကဘရန်ဒီအရက်ပလင်းပြားလေးစီကိုအကြည့်ရောက်နေကြတယ်။ခါတိုင်းဆိုရင်လူရှင်တော်ဖန်းကြီးနဲ့ကြာစီတို့မှာပွဲတဲ့ချိန်အထိရောက်စောင့်မနေပဲရွာကန်တွေနဲ့တစ်ဖက်တစ်ခါတော့ချထားပြီ။ကူတော့စန်တက်လက်ထက်အရက်ပလင်းကိုမြင်လာနဲ့ဖန်းကြီးနဲ့ကြာစီမှာအရက်တောက်ချင်းစိတ်တွေဖြစ်ပေါ်လာတယ်။ပြောပြောဆိုဆိုဖန်းကြီးနဲ့ကြာစီတို့မှာဆက်စင်အနောက်ဘက်ကနေအရက်ဆိုင်ရှိနိုင်လောက်မဲ့နေရာတိတ်တဆိတ်ထွက်ခွာလာတယ်။စန်တင်နဲ့အရှောင်တို့မှလည်းစင်ပေါ်မှာကနေမင်းသမီးတွေတာမကစင်နောက်ကွယ်မှာလှုပ်ရှားသွားလာတဲ့မင်းသမီးတို့ပါအလိုမပေးပဲလိုက်ကြည့်နေတယ်။အဲ့လိုကျွတ်ထမတက်မျက်လုံးတွေနဲ့စိုက်ကြည့်နေကြတဲ့စန်တင်တဲ့အရှောင်တို့မှာမင်းသမီးတို့ထီကပားကြီးကပားပြောဆိုလိုက်။လက်ထက်အရက်ပလင်းများမောတောက်လိုက်နဲ့ထင်ရဆိုင်နေကြတယ်။ဒါကိုအမြင်မတော်တော့တဲ့ဘူဆန်ပြားနဲ့ဘူလေးထွန်းတို့ကဟေးဒီမမောင်ရင်တို့မောင်ရင်တို့အရက်တောက်ချင်အခြားနေရာမှာတွားတောက်ကြပါ။စစ်စင်ပေါ်မှာတော့ခုလိုတောက်စားနေရမကောင်းပါဘူး။ဒိုးစင်ကနှစ်တွေကဒါမျိုးတွေမကြိုက်ဘူးကွာ။ပါဗျကျိုးတို့တောက်တဲ့အရက်ကပေါက်ပန်းစီအရက်မဟုတ်ဘူးနိုင်ငံသားပြစ်အရက်ဒါခမည်းတော်နှစ်ကဘာလို့မကြိုက်ရလဲမူးနေတဲ့စံတဲ့မှာအာလေးရှာလေးနဲ့ရရဆိုင်တွေပြောလိုက်တယ်ပူစံပြားရဲ့ဘီမှာရက်နေတဲ့ဘိုးလေးထွန်းဟာလာပါကိုစံပြားရဲ့ဒီလိုမမှုရိုးကောင်နေနဲ့ဖတ်ပြီးပြောမနေပါနဲ့ထို့နောက်အရှောင်းကစင်တော်ကကလကကြမှာပွဲထွက်ဖို့စောင့်နေမင်းသမီးတယောက်နာကိုတိုးကတ်သွားပြီဒီကညမနမကဘလို့ခေါ်လဲအကိုရမိတ်ဖွဲ့ချင်တော့ပါနမလို့လူဆက်သမားတွေမိတ်ဖွဲ့ချင်တာများအစမ်းလို့လူထောင်ခဲ့ရယ်မတကဒဇိုးလက်ဆောင်လေးပါလေးနဲ့လာခဲ့ရောပေါ့ရှာတယ်မြမပါလို့ချင်လဲကျမတို့ကထောင်ခဲ့လို့မြစ်တာရှိလို့ပေးရပစ္စည်းဆိုရင်ဘာတကူမှမငင်းဝင်ပါဘူးတော့ထောင်ခဲ့လို့ပေးမှကံပါလဲကျုပ်တို့ဆက်သမားတွေကတင်းတင်းတည်းဖြစ်မှာ哦မဟုတ်ဘူးလားရှင်အပေးယူမြနေတဲ့တရုတ်ကြီးအရှောင်းနဲ့ဆက်သမားကိုခလန်းလန်းကြည့်နေကြတဲ့ဘူစံပြားနဲ့ဘုံလေးထုံတော့မှာအသေးတရရနဲ့တောက်တက်ခက်ခက်တွေဖြစ်နေကြတယ်ဆိုင်စီယာရွာစားစင်စီရွေးတဲ့ဆိုင်တန်ကနောက်တကြီးပွဲထွက်မဲ့ရှုထမင်သာတောကျော်အတွက်တီလုံးတီကွက်တွေကိုရှေ့ရပြိုးပြီးတီးပေးလေရယ်မင်းသားတောကျော်မှလည်းသူထွက်မဲ့အချိန်ကိုစောင့်မင်းစစ်စင်ရဲ့တဖက်ထောက်ဆောင်ကဟန်ရီးတပြင်းပြင်းဖြစ်နေလေရယ်ထို့အချိန်မှာမင်းသားတောကျော်မျက်နှာချင်းဆိုင်ရှိစစ်စင်ရဲ့ပုံနာကွယ်ထောင်ကကားဆွဲငတုတ်ဖြူမှလည်းကလကဆိုင်နှစ်ဖက်ကိုတီလုံးတီကွက်နဲ့အညီဆွဲဖွင့်လိုက်ဖို့အသင့်ဖြစ်နေပြီမကြမီတီလုံးတန်းနဲ့အတူကားဆွဲငဖြူကကလကိုင်းနှစ်ဖက်ဆိုင်းထားတဲ့ကျိုးဆွဲဖွင့်လိုက်တယ်။ရှော်စားကိုသုံးပိလေးစစ်ထားတဲ့ကားဆွဲကျိုးကြီးကငတုတ်ဖြူရဲ့လက်ထဲမှာတင်းတင်းတောက်တောက်ကြီးဖြစ်နေပြီ။ဒုစုံတောင်နဲ့ညှိနေလို့ဘလို့မှဆွဲဖွင့်လို့မရ။ထို့အချိန်မှာငတုတ်ဖြူကလက်နှစ်ဖက်နဲ့ကျိုးစားကိုရစ်ပြီးနောက်တစ်ချိန်ထပ်ဆွဲကြည့်တယ်။တိုးတော့ဘလို့မှဆွဲဖွင့်လို့မရ။သူခြေဆုံကံပြီးဆွဲဖွင့်နေတဲ့ကလကိုင်းနှစ်ဖက်ကပွင့်မလာတော့ချွေးတီးတီးအောင်ကြာလာတယ်။တစ်ချိန်ထဲမှာဆော့ဆော့ကအပြူတော်ကြီးချင်းကတော့တတောင်တတောင်ဆွဲလို့ရတဲ့ပိတ်ကားကြီးဟာအခုတကျင်ဘာလို့ဆွဲမရပြုမရဖြစ်သွားတာလဲစဉ်းစားလို့မရငတိုပြုတ်လက်ဘွားတွေဟာကျင်းဆက်လာပြီးချွေးတွေကလည်းတပြိုက်ပြိုက်ကျလာတယ်တစ်ချိန်တည်းမှာသူ့မျက်လုံးတွေက
တင်းတောက်ခန့်နဲ့လိုက်ကစားရင်နှစ်ဖက်စုံရအပေါ်ထုတ်တန်းစီကိုမောကြည့်လိုက်တယ်။ကတိပါကားလေးဆင်လာတဲ့ဟိုးအပေါ်အမြင့်ရထုတ်တန်းပေါ်မှာခြေတွဲလဲကျထိုင်နေတဲ့ကိုဝင်ဆောင်မိမတယောက်ကသူ့ကိုငုံကြည့်နေတယ်။ငတို့ဘိုးရဲ့သွေးပြက်မတက်အော်တန်ရင်နဲ့တူစောက်ဆွဲထားတဲ့ကလကစားနှစ်ဖက်မှာလဲရုပ်တရက်ဖန်းဆုပ်ထားရတယ်။ပြန်လွတ်လိုက်သလိုဘေးနှစ်ဖက်ကိုအချိန်နဲ့ပွင့်ထွက်သွားတယ်။ငဆွဲငတို့ဘိုးထိုမြင့်ဝဲကိုမြင်လိုက်ရတယ်။ဆက်စင်ပေါ်ခုန်ချပြီးပြင်းမိပြရာစွပြေလေတော့တယ်လူရှင်တော်ကြာစည်းနဲ့ဖန်းရုံနဲ့ကတဖြည်းဖြည်းလျှောက်လာလမ်းတစ်လျှောက်လုံးမှာလမ်းရောင်ကမှုံမှုံမှဖြစ်နေရကြောင့်တိတ်တိတ်ကွဲ့ကွဲ့မမြင်ရသို့တော်လမ်းကညနေကရေတွင်းရှိရအောင်သူတို့ညောင်းလာတဲ့လမ်းဖြစ်နေလို့ဘယ်နေရာပါရှိရတော့တည်ကျွမ်းထားပြီတဖြည်းဖြည်းခရီးကတဝက်ကျူလာလေလေအရက်တောက်ချင်တဲ့စိတ်တွေကလည်းဘလို့မှချုပ်တော့မရနိုင်အောင်ဖြစ်ကြတယ်ဟမ်ခမရုံယောက်ကညနေကအကျုပ်တို့ဆက်ဖွဲ့ကိုရေထမ်းပေးရနေရမလားပါတဲ့နမရရှင်ရင်းပောက်ကိုမေးပြီးတော့ထိုင်နေတဲ့လူမျိုးကိုတွေ့လိုက်ရတော့ဖန်းကြီးနဲ့ကြာစီတို့မှာနမရမေးတိတိဖြစ်နေတော့ရှင်ရင်းပောက်ကိုမိထိုင်နေတဲ့ရေထန်းသမားနှစ်ယောက်ကဖန်းကြီးနဲ့ကြာစီတို့နောက်ထလာပြီကျုပ်ကမောင်ဖေရှား तू ကမောင်ဘာစီလေဖန်းကြီးနဲ့ကြာစီတို့မှာနမရကိုမှတ်မိသွားပြီအဲရုတ်တရက်ဆိုတော့မေ့သွားလို့ပါစိတ်မရှိပါနဲ့ဩဒါနဲ့ခမရဒါလေးပါလေလုတ်တက်တယ်မလားလုံးဝကျုပ်တို့နဲ့ဟိုးနိုင်ပါအောင်လိုက်ခဲ့ပါလားကျုပ်တို့တိုက်ပါပါဗျလာစမ်းပါကျုပ်တို့ကခမောင်းညောင်မိတ်ဖြစ်ဆွေတိုက်ပါပါဗျပတ်စံပါပါတယ်ဖန်းကြီးနဲ့ကြာစီတို့ရဲ့လောကုတ်စကားတွေကြောင့်ရှီတန်းသမားနေရာမှာဘာမှမပြောပဲသူတို့နောက်ကိုလိုက်ဖို့ခြေရလက်ဟန်ပြပေးရှီရသွားနှင်ကြတယ်ဒီလိုနဲ့ရွာအဝင်လန်းချိုးလို့ချိုးကွေဝင်လိုက်ကြတယ်ထိုရွာလေးမှာညအမောင်အောင်မှာခက်ကုတ်ကုတ်နဲ့တိတ်ဆိတ်နေပြီးမိကွက်မှန်အိမ်ထုံးညီထားတဲ့အိမ်လေးတအိမ်စနှစ်အိမ်စပဲရှိရဲ့ထို့ချင်းခွေးဥတန်ကြောင့်တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်ဖန်းကြီးကပြို့ရှေ့ရဆရာတို့အမီကောင်းကောင်းရတဲ့ဆိုင်လာတန်းသွားပြို့ကျုပ်တို့ကအရက်ကိုသာချင်းချင်းတူတူမူးရင်ပြီးရောသဘောထားတာအမီကိုတော့ကောက်ကောက်စားရမှာဗျရွာထိတ်ကစပြီးဥလိုက်တဲ့ခွေးဥတန်တွေကသူတို့ရွာလည်းရောက်တိတိုင်းမရက်မနာစက်တိုက်ဥနေတယ်ရှေ့ရသွားနေရေထန်းသမားနှစ်ယောက်ကအိမ်ချံဝိုင်းတစ်ခုထဲကိုချိုးကွေဝင်လိုက်ကြတယ်ရောက်ပြီတင်တဲ့ဖန်းရအရက်ကအတော့ဝကြည့်သေးကွာကြာစီရဲ့စကားတန်အစိုးမှာအိမ်ထဲကထွက်လာတဲ့လူ50ယောက်ကိုတွေ့လိုက်ရတယ်။ထိုသူတွေကမိတုပ်တွေကိုက်ဆောင်ပြီးလူရှင်တော်ဖန်းကြီးနဲ့ကြာစီတို့နားမလည်တဲ့မျက်လုံးတွေနဲ့ဝိုင်းမိကြည့်နေတယ်။ခြံဝိုင်းရှိထွက်လာတဲ့လူစုတွေကအသက်အရွယ်ခက်ကြီးကြီးနဲ့လူတစ်ယောက်ကဖန်းရုပ်ရှိအယောက်မှာဒီကမောင်ရင်တော့ဟိုကျုပ်တို့အရက်လာတော့တာပါ။ဒါအရက်ဆိုင်မဟုတ်လားယင်။ဒါအရက်ဆိုင်မဟုတ်ဘူးကွ။မตาအိမ်။ဖန်းကြီးနဲ့ကြာစီတို့ပစ္စကအာမေဒိတ်တန်တွေကထွက်သွားတော့တယ်။နှစ်ယောက်လုံးခေါင်းနဲ့ပဲကြည်သွားကြတယ်ထို့အခါသူတို့နဲ့မလန့်မကန်တစ်ပင်ယောက်ကလူတွေလှမ်းမိကြည့်လိုက်ရထို့သူတွေကအတုပခေါင်းတစ်ခုအာချင်းပြုတ်လို့နေအောင်တွေ့လိုက်ရတယ်ဒါဆိုဟိုလူနှစ်ယောက်တစ်ချိန်တည်းမှာပဲဖန်းကြီးနဲ့ကြာစီရဲမျက်လုံးတွေကစွတ်စွတ်သူတို့ကိုခေါ်လာတဲ့ရေထန်းသမားတွေကိုလိုက်ရှာတယ်သို့တော့မောင်ဖေရှားနဲ့မောင်ပါစီဆိုရင်ရေထန်းသမားနှစ်ယောက်ကိုမတွေ့ရတော့ဘူးတောင်းမမရဲ့ဘာရဲ့ကျုပ်တို့ဒီအိမ်ဟာအရရောင်းတဲ့အိမ်ဆိုပြီးရှေ့ရဦးဆောင်ခေါ်လာလူနှစ်ယောက်ကြောင့်ပါကျုပ်တို့ကဒီနေရာလည်းမဟုတ်ပါဘူးဟော်ဟိုဇီတော့ကွင်းမှာဇက်လာကရဲ့အဖွဲရပါဒီကိုခေါ်လာလူနှစ်ယောက်နာမည်ကဟိုမောင်ဖေရှားနဲ့မောင်ပါစီဆိုလားဘာမောင်ဖေရှားနဲ့မောင်ပါစီဟုတ်လားဟုတ်ပါတယ်ဟိုအဲ့ဒီလူနှစ်ယောက်ကကျုပ်တို့နဲ့အတူဒီခြံဝိုင်းရဲ့ဝင်လာပြီးမှဖျောက်သွားတယ်မသိပါဘူးအေးမင်းတို့နှစ်ယောက်ကတော့ကောင်းကောင်းရိုးလဲစားခံလိုက်ရပါအဲ့ဒီမောင်ဖေရှားနဲ့မောင်ပါစီဆွေနေမယ်နှခုမောင်ရင်တို့ဇက်ကရဲ့စီတော့အတွင်းရဲ့အုတ်ကုနှလုံးမှာခပီးထိုးထားတာများမတွေ့မိသလားကွတို့ရွာရဲကလူပြောင်လူနောက်နှစ်ယောက်ကများတို့ဖေရှားနဲ့ပါစီဆိုရင်မောင်ရင်တို့ကိုကြည်စဲချောက်လန့်တာများလားကွအေးလေကန်တီကန်မတော့မပြောနိုင်ဘူးပေါ့ဘာပဲဖြစ်ဖြစ်မောင်ရင်တို့ကြုံခဲ့ရတဲ့အဖြစ်ဖြစ်ကတော့ခြောက်ချားစရာပါပဲတတိယထားကြပါလေမောင်ရင်တို့အခုဇက်ကရတဲ့စီတော့ကွင်းဆိုတာခြောက်တဲ့လန့်တဲ့နေရာမှာရှာစဝင်နေကွလုံးကရနှစ်ပေါင်း20ကျော်လောက်တော့အဲ့ဒီစီတော့ခွင်းစရဲ့အထိုင်ကဖြစ်ခဲ့တဲ့ဇမင်းသားကြီးစိတ်ဖိုးသားတို့စက်တဖွဲ့လောပလိယောကနဲ့အတုံးယုံတည်ကြပြီရဲ့နော်လို့အစာချီပြီးစီတော့ခွင်းနဲ့ပတ်သက်သမျှ6ချောင်းဖွဲ့ဟာတစ်ချိန်တော့အဖြစ်ပြက်တွေကိုတလုံးမကျန်ပြောလိုက်လေတော့တယ်အဲ့လိုလူရှင်တော်ဖိုင်းနဲ့ကြာစီတော့သူ့ပြက်စရာတွေကြုံရတဲ့အချိန်မှာတော့စစ်စင်ကြီးပေါ်မှာပွဲထက်သူကထွက်ပွဲထွက်ဖို့အလဲဆောင်ရင်ယာယီအခန်းငယ်လေးတွေမှာစီတော့ခွင်းရဲ့ဖြစ်ပြက်လာတဲ့များအကြောင်းစောတဲ့ထည့်ရင်မပြန်ပြောသူ ਆ ပြောနဲ့ဟိုနာစုစုဒီနာစုစုဆက်စရာအတန်းချစ်ရွှေများလက်နှစ်ဖက်နောက်ပြည့်ရင်ခောက်တော့ခောက်ပြန်လဲရှောင်းနေရဲ့အဲ့လိုရှောင်းနေရင်မှာသူ့ရဲ့အတွေးတွေက
စီတော့ကွင်းထဲမှာကြုံတွေ့ခဲ့တဲ့အဖြစ်အပျက်တွေကိုခြောက်ခြားစွာပြန်တွေ့မိတယ်။ငါတို့ဘာတွေဖြစ်နေရလဲ။ဘာလို့များဒီလိုကြောက်စရာအဖြစ်အပျက်တွေကိုကြုံနေရလဲ။ထိုးစင်သူ့ဘေးကိုလာရက်လိုက်တဲ့အရင်မင်းနှစ်ခုကြောင့်အတူတူလင်းစင်သွားတယ်။ထိုးရဲ့ကြီးနှစ်ခုကိုကြည့်လိုက်လေရ။ပိုးစံပြားနဲ့ပိုးလေးထော။ပိုးစံပြားကဆက်စရာငါတို့တော့ဒီစီတော့ကွင်းမှာဆက်လာခါတာ။မှားပြီနဲ့တူတယ်ကွာ။ညနေရဆရက်ပေါ်တက်လာပြီးသမင်းတို့တို့ယူသွားတဲ့အရှိတန်းသမားနှစ်ယောက်အကြောင်းအသေးတရားရနဲ့ပြန်ပြောလိုက်တယ်။ထို့အခါမှာဥရှိမြာမလည်းသူသမင်းစားမသွားခင်ကစင်အိုးကြီးလေးလုံးနဲ့ရေဖြစ်ပေနေတဲ့လူရနှစ်ယောက်မျက်နှာတွေပြေးမြင်ပြီးအံအားတင်သွားရတယ်။တစ်ဆက်တည်းမှာပူဆံပြားရဲ့စကားထဲမှာသမင်းကျန်သွားဆုံမိခဲ့တယ်ဆိုတဲ့အုပ်ကူမှလည်းသူညနေရတွေ့ခဲ့တဲ့ဆက်စင်နောက်ဘက်ကအုပ်ကူတွေများဖြစ်မလားဆိုတဲ့အတွေ့အကြုံနဲ့ချက်ချင်းရောက်လာတယ်။ဟဲ့ကောင်နေမင်းတို့ဘာဖြစ်လာလဲ။အဲ့ဒီအချိန်မှာတေလူမျိုးပါဝရုံးတုံးကပြေးလာတဲ့လူရှင်တော်ဖန်းကြီးနဲ့ဇာစီတို့တွေ့လာရတယ်။ကျုပ်တို့ဒီတခါတော့ကိုကျိုးတွေနဲ့ကုန်ကြပြီဗျ။ဘာဘလို့မင်းမြန်ပြောစမ်းပါကွာ။ဘလို့တွေကိုကျိုးနဲ့ကုန်တာလဲ။ဟိုကျုပ်တို့ရေထမ်းပေးကြတယ်မောင်ဖေရှားနဲ့မောင်ပါစီဆိုလူနေအောင်ကျုပ်တို့လူရှင်တော်ဇာစီစကားမစုပ်ခင်ကြားလိုက်ရတဲ့နာမည်တွေကြောင့်ဇက်စီယာဥရှိမြာခေါင်းနှပန်းကြီးသွားတယ်။တကယ်တော့ဒီနာမည်တွေကသူမျက်လုံးထဲမှာစွဲထင်နေတဲ့နာမည်တွေမဟုတ်လားထို့အချိန်မှာလူရှင်တော်ဖန်ကြီးနဲ့ကြာစီတော်ကအရက်ဆိုင်အမှန်နဲ့ရောက်သွားခဲ့အတုပအင်ကရွာသားတွေပြောလိုက်တဲ့စီတော်ခွင်ခေါ်ဆိုင်းမတိရွာရဲ့အထူးအဆန်းအဖြစ်အပျက်တွေအကုန်လုံးတလုံးမကြံပြောပြလိုက်တယ်ထို့အခါမှာဇက်စရာဥရွှေများဘူဇံပြားနဲ့ဘူလေးထင်းတို့တော်ရမှာဘလို့မှထင်မထားခဲ့သူတို့ဇက်ကရနေရစီတော်ခွင်ရသွေးပြက်၆ချောင်းပွဲအဖြစ်တွေကြောင့်ခနာကိုယ်တွေအေးဆက်တောက်တင်သွားကြပြီပါဆက်လုံးလုံးလုံးရမယ်နော်မသိတော့ဘူးတစတဲ့မှာဒီလိုသွေးပြက်ဖွယ်ရအဖြစ်ပြက်တွေကိုမပြောပဲလှလှဝတ်နိုင်လာတဲ့စီတော့ဆိုရရွာသားတွေနဲ့စပွဲကိုမရမကပွဲသွင်းတဲ့မောင်စံတင်တို့ရဲ့အကြောင်းတွေကလည်းစက်စရာတန်းရွှေ့ရွှေ့များတဲ့ခေါင်းထဲကိုတန်းစီပြီးရောဝင်လာတယ်ထို့အချိန်မှာစက်စရာဥရွှေ့များမစုံစုံအောင်ဆွဲခေါ်လာရတဲ့အခြားဆက်အဖွဲ့တွေကလူရှင်တော်နှစ်ယောက်ကမင်းသားတော်ကျော်ကနေအောင်ချင့်ကပ်လာပြီးလီတန်တီးတို့နဲ့ထိတ်ထိတ်ပြပြပြောလိုက်ကြတယ်ပြူကူတော့ကြောခမားတိတ်လဲညွတ်တူတွေလုံမနေနဲ့ဗျစင်အောက်ကပြိတက်ကိုလည်းကြည်လာအောင်အလုံးကကိုဝင်ဆောင်မိမပြီပဲထိုအခါမှာမင်းသားတော့ကြောမှာလခုတ်လဝါးတွေတီးပြီးရှင်ကောင်းတဲ့ရွေးနဲ့အပိတ်နေတဲ့ပြိတက်တွေကိုတေးချာကြည်လာလေရာကိုဝင်အရင်မှရွေးမိမတွေကထမင်းတို့ရင်ရှားထားပြီးပွဲကင်းတစ်ခုလုံးပြိနှက်နေရအောင်တွေးလိုက်ရတယ်ထိုမြင်ကုန်မြင်လိုက်ရတော့စက်သိန်းတွေရောထသွားတယ်ထိုအထက်ကအချို့မင်းသမီးတွေရင်းသမားတွေကလည်းတုံတုံရေနဲ့ဖျားဖျားဒုက္ခတွေတော့ရောက်ကုန်ကြပါပြီအခုဘယ်လိုလုပ်ကြမလဲနေစရာမရှိအောင်ကြောက်လန့်နေတဲ့ဆက်အဖွဲ့သားတွေဆက်စရာကဲဒိုးအဖွဲ့သားတွေဘာမှမကြောက်ကြနဲ့ဟင်မပြတ်ဆက်ပြီးကဖြစ်လာရင်ဖြစ်တယ်လို့ရင်ဆိုင်တာပေါ့ဘူဇံပြားတို့လည်းဝင်မင်းနှစ်ပါးထွက်ဖို့အသင့်ပြင်ကြပါထို့နောက်ဥရွှေမြာဟဲ့ငတမပွဲကင်းထဲမှာဟိုပွဲလာငါတဲ့စံတင်းဆွဲကောင်တွားရှာပြီးတော့ခေါ်လာစမ်းဆက်စီယာဥရွှေမြာရဲ့အတန်တွေဟာဟန်လုတ်ပြီးတင်းမောင်းနေတဲ့အောင်ရှိပြီမဲ့သူကိုယ်တိုင်အခုလိုအခြေအနေမျိုးကြီးမှာထိတ်ထိတ်ပြပြဖြစ်လျက်ပြီးတော့မတီးရမဆူရမကရလို့စင်လာရှိခဲ့တဲ့ဇီတော်ကွင်းရဲ့မှာဇက်လာကမီရဲ့သူတို့ဆက်အဖွဲ့ရဲ့ကံကြမ္မာကိုလည်းတွေးတွေးပြီးအလိုလိုကြောက်ရွံ့နေမိရဲ့ထို့အချိန်မှာအလှည့်တိုင်းလိုလိုငွေစားတွေကိုပေးညော်နေရတဲ့ထိုင်ကိုတရုတ်ကြီးအရှောင်ကအမလို့အမရနဲ့ဟဲ့ချင်းအင်းနင်ထိုင်လုံးနေပုံကလည်းဤပိုင်ပြုံးမဲ့ပုံမဲဟာဖေစမ်းမှာငါထန်ကန်ပြမယ်တရုတ်ကြီးအရှောင်ကအလဲတိုင်းပြော့နေရတဲ့ထိုင်နေရာမှာမူးမူးနဲ့ဝင်ထိုင်လေအရှောင်ကထိုးသားတွေကိုကြေးမြင့်ပြီးထိုးဖို့ပြောလိုက်ပြီးချင်းအောင်သူ့ကိုယ်တိုင်လှည့်တယ်အုတ်ကန်ကအုတ်ကိုဖွင့်လာလေဟာကြက်ပေါ်သွားတာကြောင့်အရှောင်ကထိုးကြက်ကိုအော်ထိုးသူငွေသားတော်တော်များများယောလိုက်ရတယ်ထိုးမြင့်ကွင်းကိုခလန်းနဲ့ကြည့်နေတဲ့ထန်းစင်သမားငတမောင်မှာစံတင်းကိုလှမ်းမြင်နေရပေမဲ့ခေါ်ဖို့မဝင့်မရေဖြစ်နေတယ်ဒီလိုနဲ့အလှည့်တိုင်းလိုလိုစက်ကိုထိုးနေရလို့ငွေစားတွေပေးရောနေရအရှောင်မှာမျက်နှာတွေတခုလောရဲရဲနေနေပြီးသူ့အုတ်ကောင်လည်းရှုံးမဲမဲပြီးဖိဟောက်နေတယ်။နင်ကလည်းတော်တော်အတုံးမကြတဲ့ကောင်ပဲ။မဟုတ်ဘူးထောင်ကဲသူ့အလိုလိုစက်တွေကြနေရ။မင်းသမီးရွှေချန်တတ်တ်မှာပတာစာရေးစထုပ်ကိုပိုးစံပြားတို့ပိုးလေးထုံးထုံးနဲ့အတူစင်ရှိမှာခင်းပြနေလေရဲ့။ပဒါစာရီစတုတ်ထဲမှာတားမြလုံးကလည်းသေးလင်ရလည်းမွေပေါက်လို့ဆုံးပြန်လာကြတုတ်တက်ခါအောင်ယူနေတဲ့စရုပ်ကိုရွှေချန်တက်တက်ကအငူအပြောရှိုက်အပင့်အဖြက်အတောက်တွေနဲ့ငူချင်းချနေလေ
ไอ้ลูกตัวขาวยูเนี่ยใครมาช่วยจันตาแต่คลีดแต่เราถ่ายเอาไว้สุดที่เทถ่ายสองตัวกูเลยปุ้ยฉีทาเลยทุนเอาช่วยจันตาแต่งูจันตาบอกกูตีสูบสองตัวเทียคลีดยันเอาแล้วแต่พันนั้นเล่ไปจี้ยังไงเนี่ยตัวสาวไล่เลยอ่ะตัวแรกจี้ไล่เด็กสองตัวเทมาเอาไว้สุดที่มาเอาไปแต่แกคลีดเดียวกูตีไล่ยังทุกคลีดยันเอาสุดสว่าตัวสีดอกกุญแจมาฉีบอุไลเมียคลีดเมียสีเปล่าเต็มโจโจเนี่ยไม่น่าอีพี่เนี่ยทุกคนเลยอะตู้ชีพยานเนี่ยตู้ตู้พี่มันจะออกไปอ่ะแล้วเที่ยวสาวสกุลเลยเอากูรู้ชาเลยเดี๋ยวช่วยจันตาแต่มาเสียงหวานเนี่ยตู้อยู่ตู้เนี่ยพี่เสียงตัวเลยอ่ะเนี่ยงั้นแต่มาออกไลเดี๋ยวแต่จะเสียพ่อหลวงอะไรเลยนี่กูก็เลยตู้เล่นในตู้เลยพี่เลยอ่ะฟงยงตงการเลยพี่ก็ไม่อ่ะพี่ไม่พี่อ่ะพี่รอเลยแต่เช่นไหนมาไหมสายเสียชัวร์จะเสียงสิอยู่ว่าเลยปัตตาสายงูจิ้วตีเป็นเนี่ยชุดเดียปลาลงอยู่ไล่ปีตีเนี่ยละจันอยู่อุ้มีทีมีใช้มีเปลี่ยนเนี่ยชัวร์จะเซนอยู่มานั่นลงคงอยู่อ่ะเชื่อแต่มาตัวไม่ได้จ้าอยู่ตัวไปตีเนี่ยละดูยันไล่ไปอ่ะตัวก็ออกไปอันนี้ลูกจ้าบ่าวลูกออกไปอ่ะสามวันยาคงทับไปอ่ะปีมีเปลี่ยนปีเลยอ่ะเลยเลยจะเปลี่ยนด้วยมาช่วงยี่สิบกว่าด้วยเนี่ยออกยินปียินล้วนจ้าเลยแต่หนุ่ยมันมีมาเซนเนี่ยปีมีเปลี่ยนปีจ้าเองเดียวเนี่ยเดียวหุ่นตามีแต่หนุ่ยอ่ะจุดจุดเนี่ยนี่อ่ะเลยสักสิ่งนี้นะมาไซตูทุ่งนี้ได้กันยินเสียงมีอะไรอยู่เลยเว้นได้ไม่เลยอ่ะเล่เล่เปียวเปียวพี่ก็ไม่เอามีวิตเอาเราก่อนหน่อยช่วยด้านจะพูดทุกคนเหรอโอ้หนึ่งคนนี้เป็นยังไงมาหรอลูกไม่ใช่เหรอสักสิ่งทุกคนเหรอมาเลยมีด้านห้องจ้วนหลังยังเปียวพี่อยู่พี่เอ๋ยพี่จะว่าอะไรเหรอทุกพี่เปียวพี่เปียวต้องนึกแค่จามาทางกูอยากต้องเสกคุณเนี่ยสนไว้ล่าสุดตรงยังไงมานักเสียเจ้าเดตมาเช่าเส้นหนามสีเหลืองมิวตามมิวเนี่ยเป็นเรื่องมิวรู้สุดด้วยได้มีเหตุการณ์เพื่อนเพื่อนจิบากันเลยทุกมีเหตุการณ์เพื่อนเพื่อนมิวตายเหตุผู้เจ้าสามเอาอีกคนได้ยาวเข็มสามเอาเนี่ยดูแลเอ็นจิเนียร์มิสเตอร์บริสตูเล่ป่าเลยแลเอ็นจิเนียร์ได้ตามไว้มางั้นสมมติว่ามิ้งเจ้าที่ทุนะมิ้งเจ้าเจ้าไปดาวที่มีเหตุการณ์พอลงปวดแล้วอุจจาระชอบไปบวชเลยแต่ถ้าตัวจะได้มีบุญเลยอะทุเรียนอุจจาระสีดอกใหญ่สวยๆด้วยแบบน้ำใหม่กว่าขยะเช็ดแต่งตัวมาเพื่อเลี้ยงถ้าจังตุ๊ดตุ๊ดได้ตัดเองจีเนี่ยสีดอกกุ้งสีสามเอาเนี่ยมิสเตอร์บริวเออินเจเนียร์ต้องพูดยาวเลยเชื่อสีเป็นกูอยากตัดจีอุปโยชน์เชิงวันเนี่ยมาวันสีสเลเรียนเนี่ยชอบเย็นน่ะอินเจเนียร์พูดมาแล้วสวยป่าจ้าตีตุ๊ดตีเมดเลนตีตุ๊ดตีเนี่ยสีลูกก็แล้วน่าอยู่จ้าเลยมาจ้าสามเอาอยากขอข้าเลยจ้าสีดอกสวยอยากตัดจีเลยยาวเลยสามเอาเยอะป่ารมเยอะเราสีเป็นกูอยากตัดจีอ๋อพม่าเหรอจะนอนอยู่ว่าเพียจะนอนอยู่ไหนไหมจอดตรงลูกขวบไปเฮ้ยยังน้องอ่ะเราสีเป็นกูอยากตัดจีอ๋ออุ้มผู้ชายมาละตัวเพียวตัวหรอโทรไม่กูจ้าตัดจีวีอ๋อเพียขยายปงเสน่ห์เดี๋ยวกูเดียวจีนี่จ้าเลยได้เสียเนี่ยตัวจ้าตัวละจ้าไม่เนี่ยเพียจ้าเลยพาลงนี่จ้าเหรอไอ้ย้อมมาสีเป็นกูอยากตัดจีอุ้มเพียวตัวตรงยี่ลีแต่เนี่ยกูพูดสั่งกวยเลยนะต้องนี่ชีตัวบาบีฮึบลูพี่ยาเลยลุงแกต้องนี่กะยี่บ้านไม่เนี่ยสีดอกกวยเนี่ยมาเอาวัดที่ไปเล่ายาเนี่ยไปกินกุหลาบมีลามิตีดูตีจีดูจีพี่ก็ยาบาร์เลยพี่อาตีอะไรตัวเนี่ยมายิ่งจะมีวัดตีอยู่ตีที่เดียวดังป่าวาดีเลยไอ้ที่กี่สาวบอกเลยสุยามเนี่ยพี่เดินเต็มมาเจ้าพี่น้องตัวนี้มาเลยสีดอกกวยสีอะไรพี่อากูกูเป็นมาไหมกูพูดสั่งเดียวจู่ๆชาวีตัดตีวารอราบาลุงพี่มาพี่ยาเลยมีเหตุการณ์พบกับกิสาวสีดอกสวยแต่จีวีอาลงตีเปลี่ยนน่ะมีอันนี้ท่าแก่ขับบุสีดอกกุ้งสีอาลงถอดลายสีดอกยาแต่จีวีขยันเลยพูดยาอยาเจ้าเจ้าเนี่ยเว้ยไล่ป่าลายไอ้ตู้เรียนยังลงหนุ่ยอ่ะรอมิสเตอร์บริลล์พูดตาเรียนละเทียละสวยผ้าจารีเมดเลนุสิโอกวดจีกวดจีเนี่ยชินแต่มามาพี่เนี่ยไอ้กูยังตู้ละเทียหัวเรือมันตีหัวเปียวมาพี่เด็ดเทเนี่ยนุ่มวยดูขำยากงลิเม่แต่จีอุบยอมมาเลยยันได้ผิวยาชิวปลุกยอมมันไม่ติดจะยังขับไปข้าวแต่เปลี่ยนเป็นกูเองเจ้าสิ่งนี้ล้วนสวยนี่ไอทุเรศมาสามหัวยาจันนรงเงี้ยร้องอ่ะฮอริมินเจนได้ไวมาอิมเดนเนี่ยไม่จีสมัยได้อุสิงพูดอันนี้สายเอาตัวละทีสีโตยามมันละฮู้ฮู้ไปเอฮู้ฮู้สีโตกุ้งอะไรอ่ะมีเต็นท์อะไรสีจีอ่ะมีได้อุสิงพูดสอบเขียนบ่ไอริสีจีสอบไปลูกแม่สิเซมาลูกขมยากันสู้ชาราบาเบลูยีจะดังมาช้าเลยอย่าเช้าตู้เสือพูดตะพูดหรอเสียบออกมาเสียชีเต้นี่จะใครมาเลย
ဘလေယောဂါဆိုပြီးဖြစ်လိုက်တာနေရောင်းမကူတယောက်ပြီးတယောက်သုံးယုံတည်ကုန်တော့တာမင်းသားရေးစိန်ဖိုးတိုင်းတမီးနှစ်ယောက်စလုံးကလည်းအဲ့ဒီအချိန်မှာကိုဝင်နေဆိုတော့ပိုးပြီးစိတ်တိတ်ကဆရာကောင်းတာပေါ့လေဖိုက်တိကကလေးတွေပါအစ်စ်ပါသွားရတာသူတို့စက်တဖွဲ့လုံးမှာလည်းမသေးပဲကြံခဲ့တာဆိုလို့နှစ်ယောက်လားသုံးယောက်လောက်ပဲရှိတာစရကြီးကလည်းအလှရှင်မရှိတော့ဘူးဆိုတော့ဘသူမှရေစက်ချတာတဲ့အမျှဝေရတယ်မလို့ဖြစ်ပါဘူးအဲ့နောက်ပိုင်းမှာတော့ဒီစရကြီးနဲ့ဇီရောကင်းတွေ့ဝိုင်းမှာညီကျန်းတယ်လို့ရွာသားတွေယုံကြည်လာတယ်ပြီးတော့ဒီကွင်းထီမြေပေါ်မှာတီးရမှုတ်တာကရာခုန်တာတယ်မကြိုက်ဘူးဆိုရဲအစွဲလန့်ဖြစ်လာတော့အင်းဖြစ်မယ်ဆိုလဲဖြစ်เสียပါလေတကြီးဥပြောကသူစကားအစုံတက်တလို့လို့မတက်တလို့လို့ ਨੇ ဖေးဘီဝဲရအကဲခတ်လိုက်တယ်မြန်မာစကားကိုနားလည်နေတဲ့မစ္စတာဘရီရဲ့အင်ဂျင်နီယာအဖွဲ့သားတွေကတော့သူတို့ကန်ထားတဲ့တူရီယာတွေကိုတိုးထီလက်ကစားခြင်းမပြုတော့ပဲအသားလည်းညင်ညိတ်ကန်ထားလိုက်ကြတယ်စာမောင်ကြီးကတော့ယုံတယ်လို့လည်းမပြောမယုံဘူးလို့လည်းမပြောပဲခေါင်းကိုပဲညှိနေရော်တယ်နောက်လီလာခန့်အကြမ်းမှာမိရထားလန်ဖောက်လို့ဖို့အတွက်စီရောကွင်းအလယ်မှာရှိရဲဇရက်အိုယိုဖြိုးဖျက်ပြစ်လိုက်ကြတယ်။ထို့အခါဇရက်လေကားကုန်အောက်ကိုတူးလိုက်ရမှာတထွားကြကြအရွေအစားရှိရဲဘုံတေးသေးလေးတလုံးတွေးလိုက်ရတယ်လို့ပြောကြတယ်။ကိုတွေ့မြင်လိုက်ရတဲ့အပြောအရာဆိုရင်ထိုဘုံရဲ့မျက်နှာဝါကိုကြက်ထားတဲ့တရေကရွရွဘုံနေမှာလို့နွားတရေမဟုတ်ပဲမပြောစကားနဲ့တရေတစ်မျိုးနဲ့ပြုတ်လုထတာဖြစ်တယ်လို့ဆိုကြတယ်။ထိုစကားမမှန်မှန်တော့တသက်ပြနိုင်တဲ့သူတရားမှမရှိထိုဘုံကလေးကိုဘသူကရသွားပဲတနည်းတပုံဖြက်စီးလိုက်သလားဒါမှမဟုတ်ဒီနေ့ရှိနေလားဆိုအောင်လဲဘသူမှမသိနိုင်တော့ဘူးစိုင်းမတရွာလို့နာမည်ကြီးလာတဲ့ဇီတော်ကွန်ရထိတ်လန့်၆၆ပွဲအဖြစ်ဆိုရရတော့အဲ့ဒီကတည်းကရက်တက်ကွဲပြောက်သွားခဲ့ပါတော့တယ်ဒီနေ့ညမှာပြပြပေးသွားတဲ့စိုင်းမတရွာဆွေဆလန်းလေးရဲ့စသိန်းပါအောင်နားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်